ာနိုင်ငံမှာတဘာဝအနည်းနဲ့စိုက်ပျိုးတဲ့ organic လို့ခေါ်နေကြတဲ့စိုက်ပျိုးရေးနည်းလမ်းကိုစတင်အသုံးပြုနေကြပြီး organic တည်နံတွေကိုရောင်းချတာ organic စားတောက်ကုန်တွေကိုတည်တံ့အသုံးပြုထားတဲ့စားတောက်ဆိုင်နဲ့ဖွင့်လှစ်တာမျိုးတွေတွေ့လာရပါပြီ organic သီးပင်စားပင်တွေဟာတဘာဝအတိုင်းစိုက်ပျိုးထားတာဖြစ်ပြီးဓာတ်ရုပ်ပစ္စည်းတွေမပါတဲ့အတွက်နိုင်ငံတကာမှာလည်း organic ပစ္စည်းတွေကအထူးလူကြိုက်များတာပါဒီလိုနိုင်ငံတကာဈေးကွက်အထိတင်ပို့နိုင်အောင် organic ချံစိုက်ပျိုးရေးလှုပ်ဆောင်နေသူကတော့ခိတနယ်နဲ့နာမည်ကျော်ခဲ့တဲ့ playboy တန်နိုင်ဖြစ်ပါတယ်သူအကြောင်းအစီအစဉ်မှာတင်ဆက်ပေးပါမယ်ရှင်အရင်တော့ဟိုငယ်စဉ်အခါက live shoes တွေတွားတဲ့ဘာညာပြန်တီးဝိုင်းနေပျော်ပျော်ပါပါအင်မတန်ပျော်စရာကောင်းပါတယ်တအားကောင်းတယ်တအားလည်းပျော်မွေ့တယ်နောက်တော့တွားတဲ့အခါမှာနေရီထွက်တဲ့တီးဝိုင်းနေချစ်ချစ်ကင်းနဲ့တချင်းတွေတိုက်ပြီးအဲ့ဒါနဲ့အချင်းကိုပြီးတော့တအားကောင်းပါတယ်ဒါပေမဲ့အသက်ရလာတဲ့အခါကျတော့ကိုလိုလူတွေနောက်အများကြီးပေါ်လာတော့ပေါ်လာတော့ကိုကကျတော့အမှုပညာနဲ့ပတ်သက်ပြီးတော့စီဝိုင်းသိလို့မရတော့ပြီးတော့အသက်ကြီးလာတဲ့အခါမှာလဲအမှုပညာနဲ့ပိုက်ဆံယူပြီးတော့မလုပ်တော့ဘဲနဲ့ကိုယ့်ချစ်တဲ့လူတွေဖိတ်တာကိုကသွားဆိုပြီးတော့သူတို့နဲ့ထိုင်စကားပြောပြီးရှေးဟောင်းနှောင်းပြကလေးတွေပြောတဲ့ feeling လေးရလဲအင်မတန်ကောင်းတယ်ဒါပေမဲ့အဲ့လို feeling လေးကောင်းတဲ့အခါမှာလဲကိုယ့်ဘက်မှာဟိုဝင်ငွေလေးတစ်ခုကရှိမှလူကလဲစိတ်ချမ်းသာတော့ကိုရေးရှိအသက်ကြီးသွားတဲ့အတွက်ဝင်ငွေလေးတစ်ခုအတွက်ကတော့ကိုကလှုပ်ရမယ်လှုပ်ရမယ်ဆိုတဲ့အခါကျတော့ဟိုကိုကလည်းဩစတြေးလျနေလိုက်ဒီနေလိုက်ဆိုတော့ဒီမှာလည်းငွေတွေအရင်ချင်းပြီးတော့အကြီးကြီးကလှုပ်လို့မရဘူးမကြမ်းကြာတွားလိုက်လာလိုက်နေရတယ်ဆိုတော့တင့်တင့်ယုံနေလို့ထိုင်လို့ရရုံအလုပ်ကလေးတွေလှုပ်တယ်လှုပ်တဲ့အခါကျတော့ကုမ္ပဏီတွေငွေတွေတအားချင်းပြီးတော့ဟိုအကြီးကြီးကိုလှုပ်ဖို့စိတ်မကူပဲနဲ့ကောနတနိုင်တပိုင်းလေးတွေလှုပ်တယ်ပေါ့နော်ဘူရဲရဲဆိုတမိုင်းတနိုင်တပိုင်းပရမတန်ကြီးမှာခြံဆိုင်တယ်ပြီးတော့အခုမော်ဘီမှာခြံဆိုင်ခြံဆိုင်ပြီးတော့ကျွန်တော်ဗမာပြည်မှာထုတ်တယ်တခြားကျွန်တော်လုပ်ငန်းလေးတွေရှိတယ်အဲ့ဒီရေးယူကုသိုလ်ပြည့်လည်းဖြစ်တယ်ကျမ်းမာရေးအတွက်လည်းအရင်ကောင်းတယ်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းတောက်တာဟိုဘာလို့ရှိပြီ10နှစ်လောက်ရှိပြီဟိုလည်းက2004-5 ကတည်းကကျွန်တော်စတာပေါ့နော်ဆိုအခုချိန်ထိဆိုရေးယူရဲ့ကောင်းကျိုးတွေကကျွန်တော်ကတော့အရင်သိတာပေါ့နော်ပြီးတော့လည်းကဘာမှဟို literature တွေရေးထားတဲ့ဥပမာရေးယူပါတွေကောင်းတယ်ဆိုတော့အများကြီးပါပဲသူကောင်းချက်တွေကအဲ့ဒါဒီအကုန်လုံးကိုလည်းဟိုအင်တာနက်ထဲမှာလည်းအကုန်ရှင်းပြထားတယ်အဲ့ဒါဒီကိုလိုက်ပြီးတော့လေ့လာပြီးတကယ်အမှန်တကယ်စားတောက်တဲ့ခါကျတော့လည်း effective ဖြစ်ပါတယ်သူတို့ပြောတာတွေအကုန်လုံးဖြစ်ပါတယ်အဲ့ဒါနဲ့ကျွန်တော်ကဟိုအမှုပညာကတော့လုပ်နေတယ်ဒါပေမဲ့ဒီရေးကြီးကိုကျွန်တော်လုပ်နေတယ်ကျွန်တော်ဒီရန်ကဲမှာကျွန်တော်အသေးစားဆက်မှုလက်မှုလုပ်ငန်းလေးလုပ်တဲ့ FDA ရဲ့ approve ကိုကျွန်တော်ရယူပြီးတော့သူစီမံစစ်ကနေလမ်းမှန်သွားမယ်ကျွန်တော်လုပ်ပြီးတော့ဖြန့်တယ်ထွက်ခဲ့တဲ့အချိန်ကြီးအကုန်လုံးဒီနေ့ဒီရက် recording digital recording နောက်ပြီးတော့အခုကျွန်တော်ပြန်ဖွဲထားတဲ့ playway အခုခေတ်ပေါ်ခလေးလေးတွေအင်မတန်တော်ပါတယ်ကျွန်တော်ပုံမှန် guitarist ကလည်းအများကြီးပဲအကုန်လုံးအများကြီးရှိတယ်သူတို့တွေနဲ့ပြန်ပြီးတော့အမှတ်တရကျွန်တော်ထုတ်ဖို့စိတ်ကူးလေးရှိတယ်ဖြစ်အောင်လဲလုပ်မယ်ဒါပေမဲ့ရောင်းတာဟိုတော့ရောက်ချင်မှရောက်မှာပေါ့နော်ကိုအဲ့ဒါလေးလုပ်ပြီးတော့လက်ဆောင်ပေးတာတို့အဲ့ဒါမျိုးလေးဖြစ်မှာပေါ့အဲ့ဒီတချင်းလေးတွေထားခဲ့မှာပေါ့နောက်80ကျွန်းအသက်ကကြီးသွားပြီလေအဲ့ဒီပေါ့လူတွေကိုလည်းမတရားမခိုင်းဘူးပေါ့နော်ကိုယ်အလုပ်သမားလေးတွေဆိုလို့ကျွန်တော်ခြံမှာဆိုအလုပ်သမားတွေဆိုလို့ရှိရင်
တချို့ကဟိုတနေ့ကို၈နာရီခိုင်းတယ်ပေါ့ကျွန်တော်ကကိုချင်းစာပြီးတော့မနေ့9နာရီနေ့10နာရီဒီပဲခိုင်းတယ်10နာရီကနေ4နာရီဆိုရင်သူတို့နာနေလဲတိတ်ဘူးပဲ4နာရီနေ့6နာရီ9နာရီဒီပမင်းကြီးလောက်ကိုချင်းစာပြီးတော့ကိုမလုံနိုင်တော့သူတို့ကကိုလုံပေးတယ်ဒီတဲ့ကြောင့်ဂျေစုတင်ပြီးတော့လာကဆိုလဲသူများတဲ့ပို့ပြီးတော့ပေးတယ်သူတို့စားနိုင်တောင်းနိုင်အောင်ပြီးတော့မှကိုချန်နဲ့အဲမပတ်သက်တဲ့ဥစ္စာကိုအမြကြီးတွေဖို့တယ်တို့ခြံဝင်းခတ်တယ်တို့ဘာပဲဖြစ်ဖြစ်သူတို့နဲ့မပတ်သက်တဲ့ဟာကိုခိုင်းလို့ရှိရင်လည်းအပြင်မှာတန်သားပေးတာဘလောက်ပေးလဲအဲ့ဒါသူတို့လက်ကအပြင်ပေးပြီးတော့ခိုင်းတော့ကိုချင်းစားတဲ့တရားထားတော့သူတို့ရှိရလဲရုံပြန်ပြန်ဟတ်တော့ကိုပေါ်ဆိုလို့ရှိရင်ထိုင်နေတော့မှဆီလီဘူးလေးဝယ်လာပြီးတော့ကိုသူတို့ချွေးနေတာတွေကနေလာပေးတာတို့အဲအဲ့ဒါလေးကြီးကတယောက်နဲ့တယောက်မေတ္တာရောင်ပြန်ဟပ်ပြီးတော့ပြောဖို့ကောင်းတယ်အဲ့လိုလေးပါပဲဟိုတအားတူလို့သူတို့ရဲ့လောက်အောက်တူလို့ကြံပတ်လို့ညှစ်ပြီးတော့အကုန်ကြည့်ကိုချင်းစာငါသာသူ့နေရာမှာဆိုရင်ဘယ်လိုဖြစ်မလဲအဲ့ဒါပါပဲဒသနာခွန်လပ်ပါခွန်လန်ပြတာပြကျွန်တော်ရဲ့အစီအမံအဲ့ဒါပါပဲ